မင်္ဂလာပါဆက်ဆက်ကွန်ပျူတာသင်တဲ့ကျောင်းမှာကြိုဆိုပါတယ်။မားဒီနေ့တင်ပြပေးမယ့်သင်ခန်းစာအကြောင်းအရာလေးကပေါ့နော်။ဒီမှာလေးမောင်လေးတို့က Autocad သုံးချင်ပေါ့နော်။မားတို့ကကိုယ့်ရဲ့ကွန်ပျူတာနဲ့ပေါ့နော်ဘယ်လိုပါရှင်းရကိုက်ညီမှုရှိတယ်လဲပေါ့နော်။အဲ့ဒါလေးကိုဘယ်လိုကြည့်မလဲအဲ့ဒါနဲ့ပတ်သက်ပြီးတော့သင်ကြားပေးတော့မှာဖြစ်ပါတယ်။ Autocad ဆိုမှာဘာလဲဆိုတော့အကြမ်းမြင်ပြောမယ်ဆိုတော့မားတို့ engineer တွေပေါ့နော် design ဆွဲတဲ့ software တွေတစ်ခုပေါ့နော်မားတို့ကအခြေခံ software တွေတစ်ခု engineer တိုင်းနော်မားတို့ကတည်ထားတဲ့ software တွေတစ်ခုပေါ့နော်မားတို့ကအခြေခံ design ဆွဲတဲ့ဥစ္စာတွေသူကတော့ design ဆွဲပြီးဆိုမှတော့မားကဒီမားတို့ကဒီ Autocad ပေါ့နော်ဒီမားတို့ကဒီ application မဟုတ်ဘူးဒီ software မဟုတ်ဘူး application ပဲဆိုတော့မားဘာလုပ်လို့ရလဲဆိုတော့မားကဆွဲလို့sorry design ဆွဲတဲ့မားတို့က application တွေကပါဖြစ်တယ်ဆိုတော့အများကြီးရှိရပေါ့နော်ဒါပေမဲ့ဒီ Autocad ကလည်းအတိုင်းပဲမားတို့ကဒီengineer တိုင်းတည်ထားတဲ့ software လေးတစ်ခုပဲပေါ့နော်အမအရှိရလဲအရင်နေ့ရလဲပေါ့နော်မာဒီ Autocad နဲ့ပတ်သက်ပြီးတော့ဘယ်လိုလေးလဲဆိုတော့အခြေခံတော့ပြောခဲ့တယ်ပေါ့နော်အဲ့တော့အခုတကယ်လို့ညီမတို့မှာလို့ကိုကိုပြမှာ Autocad သုံးခဲ့မယ်ဆိုရင်ဘယ်လိုဘာရှင်းကိုကိုပြနဲ့ကိုက်ညီမှုရှိမလဲပေါ့နော်မာတို့ကအဲ့ဒါပတ်သက်ပြီးတော့သင်ကြားပေးတော့မှာဖြစ်ပါတယ်အဲ့တော့ဒါဆိုရင်မာတို့ကဘယ်လိုကိုက်ညီမှုရှိတယ်လဲဆိုရင်မာတို့ကဒီ Autocad ရဲ့မာတို့က system requirement ကိုတွားကြည့်ရမှာပေါ့နော်အဲ့တော့ဒါဆိုရင် system requirement ကိုတွားကြည့်မယ် browser ပေါ့နော်ညီမတို့မှာလို့ကိုကိုပြမှာဖယ် browser သုံးလဲကြိုက်တဲ့ browser ပေါ်မှာမကရိုက်ရှာလို့ရတယ်ပေါ့နော်အဲ့တော့မ Chrome ပဲထားလိုက်ပါတော့အဲ့တော့အဲ့မှာမကရိုက်ရှာလိုက်မယ်ဟုတ်တယ်နော်အဲ့တော့သူ့ရဲ့ system requirement မှာကြည့်ရမှာဖြစ်တဲ့အကြောင်း system requirement လို့ရိုက်ရှာလိုက်မယ်နော်အဲ့တော့မတို့က system အဲ့တော့မ system requirement เนาะဒီမှာရှာထားရတယ်ရောရှိရနော်မတို့က system requirement for မတို့ Autocad ဖြစ်တဲ့အတွက်ကြောင့် Autocad ပေါ့နော်အဲ့တော့ကိုရှာမဲ့ software အလိုက်ဖះမဆိုလေညီမတို့မလို့ software မဟုတ်ဘူးကို video တောင်းချင်တယ်ကျန်တဲ့ဘာမှမဆိုတောင်းချင်တယ်ဆိုရင်မတို့ကကိုတောင်းချင်တဲ့ video လိုက်နာမည်ရိုက်ရှာရမှာလားအမကအဲ့လိုမျိုးပဲပေါ့နော်အခုက Autocad ဆိုတော့မတို့က Autocad ကိုမတို့ရှာလိုက်မယ်အဲ့တော့ဒီမှာဆိုရင် Autocad ရဲ့ version တွေကတော့မတို့ဘာဖြစ်လဲဆိုတော့အများကြီးရှိတယ်ပေါ့နော်2020ဒါဆိုရင်နောက်ဆုံးထွက်ပေါ့နော်အဲ့တော့2019 2021စသည်အဖြစ်ပေါ့မတို့ကအများကြီးပါလို့လဲဆိုတော့ရှိတယ်ပေါ့နော်အဲ့တော့ဒါဆိုရင်မတို့ကဥမာ version နေတာလေးကိုကြည့်လိုက်မယ်နော်2015ဒါမှမဟုတ်လည်း2016ပေါ့နော်မ2016လေးကိုမကကြည့်လိုက်မယ်အဲ့တော့ဒီမှာတော့ပေါ်တယ်ဒါပေမဲ့ပို့ပြီးပြည့်စုံအောင်ဆိုရင်မတို့ကထပ်ပြီးတော့ဘယ်ကိုနှိပ်မလဲဆိုတော့ system requirement for Autocad ပေါ့နော် Autocad 2016ဆိုတာမကတစ်ချက်ကလေးနှိပ်လိုက်မယ်အဲ့တော့ဒါဆိုရင်မတို့က Autocad ရဲ့ဒီမှာ system requirement for Autocad 2016ပေါ့နော်2016 system requirement တွေမတို့ဒီမှာကြာလာတယ်ပေါ့နော်အဲ့တော့ဒီမှာဆိုရင် operating system ကတဲ့ဒီမှာ Microsoft Windows အနည်းဆုံး10လာပေါ့နော်10ဒါမှမဟုတ်လဲဒီမှာဆိုရင်ရတယ်ပေါ့နော် Windows မှာက8လည်းရတယ် Windows 7လည်းရတယ်ပေါ့နော်မှာကသူ့ရဲ့ operating system ကအဲ့လိုမျိုးတော့ဒီမှာတော့ဒီ Autocad သုံးမယ်ဆိုရင်ဒါရောဖြစ်ရမယ်တော့ဒါရောဖြစ်ရမယ်ပေါ့နော်မှာတော့က Windows 7ဒါမှမဟုတ်လဲ8ဒါမှမဟုတ်လဲ10ပေါ့ဟုတ်တယ်နော်အဲ့တော့ခုနောက်ဆုံးဆိုရင်မတို့က Windows လဲဟိုတော့ထွက်လာပြီလေနော် level အောင်ထွက်လာပြီအဲ့တော့မှ CPU type ဆိုရင်ဒီမှာသူကပြောထားတယ် minimal Intel Platinum ပေါ့နော် Platinum မတို့က sorry Platinum ပေါ့နော်ဒီဥစ္စာလေးသူကရေးထားတယ်ဒီမှာဆို64 bit ပေါ့နော်အဲ့တော့ဒီမှာဆိုရင်သူ့ရဲ့ memory ကကြတော့32 bit ဆိုရင်အနည်းဆုံးမတို့က 2K လောက်ထိရောမတို့ကဖြစ်ရမယ်64 bit ဆိုရင်အနည်းဆုံး 4K လောက်ထိပေါ့နော်ဒီမှာသူနဲ့ပတ်သက်တဲ့မတို့က system requirement တွေအကုန်လုံးမလုပ်ထားတယ်ရှိထားတယ်ပေါ့နော်အဲ့တော့ဒါဆိုရင်မတို့ကသူပြထားတဲ့အတိုင်းဒီ Autocad သုံးဖို့ဆိုရင်မတို့ကမတို့မှာပေါ့နော်မတို့ကွန်ပျူတာကဒီ Windows 7ဖြစ်ရလားဒါမှမဟုတ်လည်း8ဖြစ်ရလားဒါမှမဟုတ်လည်း10ဖြစ်ရလားပြီးတော့မတို့ memory ကလည်း32 bit ဆိုလည်း32 bit ကိုမတို့ကမတို့စီမှာဘယ်လောက် K လောက်ကျန်သေးတယ်လဲပေါ့နော်မတို့ကဒီ64 bit ဆိုလည်းမတို့စီမှာဘယ်လောက် K လောက်ကျန်သေးလဲသူက64 bit ဆိုရင်အနည်းဆုံး 4K လောက်တော့သူကဘာဖြစ်လဲ recommend ပေါ့နော် 4K လောက်တော့မဟုတ်ရှိရမယ်8K ပေါ့နော်ဒါတော့ recommend ပေးထားတော့ 8K လောက်ပေါ့နော်နောက်တစ်ခုကြာရင်မတို့က32 bit ဆိုရင်အနည်းဆုံး 2K လောက်တော့မဟုတ်ဖြစ်ရမယ်ပေါ့ဟုတ်တယ်နော်အဲ့တော့ဒီမှာဆိုလည်းအတိုင်းပဲဒါကြောင့်မတို့ကဒီ display card တွေပါရတော့ဒါတော့အဓိကမလို့ပါမကဒီအရှင်တော့ဒါလေးပဲရေတော့သိချကြည့်ပေါ့နော်အဲ့တော့ဒီအောက်မှာလည်းအတိုင်းပဲမောက်ကရေးထားတယ်ဒါဆိုသူကတော့မောက်ကရေးထားတယ်ပေါ့နော်ဒီလောက် data တွေလိုအပ်တယ်ပေါ့နော်အဲ့တော့ဒါဆိုရင်မတို့ကွန်ပျူတာမှာသူပေးထားတဲ့အတိုင်းမတို့ကရှိရလားပေါ့နော်မောက်ကအဲ့ဒါလေးဘာလို့ပြင်လဲသွားပြီးတော့ကြည့်မယ်နော်အဲ့တော့ဒါဆိုရင်မတို့က disk PC ပေါ့နော် disk PC ပေါ်ကနေမတို့ကလောလောကိုပဲ right click နှိပ်ပြီးတော့မောက်က property ဆိုတာဘာလုပ်လိုက်မလဲသွားပြီးတော့ကြည့်လိုက်မယ်မတို့ property ကြည့်ဖို့ကြည့်နေရတော့အများကြီးရှိရနော်မတို့ဒီကိုပါကိုမတို့ကဒီ shortcut
နဲ့လည်းမောက်ကရိုက်ရှာလို့ရတယ်နော် property ကြည့်ပုံကြည့်နေရတော့ဒီမှာပါအဲ့တော့ဒါဆိုရင်မောက်ကလွယ်ကိုပဲ PC ပေါ်မှာ right click နှိပ်လိုက်မယ်ဆိုရင်ဒါဆိုရင်မားရဲ့ဒီဥစ္စာပေါ့နော်မားရဲ့ PC ရဲ့ပေါ့နော်မားတို့ကဥစ္စာတွေပေါ်လာတယ်အဲ့တော့ဒါဆိုရင်မားရဲ့ဒီ processor ကဒီမှာဆိုရင်3မားတို့က7 gen စသည်အားဖြင့်ပေါ့နော်အဲ့တော့ဒီမှာအဓိကမားတို့ဒါကြီးသွားကြည့်မယ်ဒီမှာ RAM ပေါ့နော်အဲ့တော့ RAM ကြတော့မားတို့ဒီမှာဆိုရင်ဘယ်လောက်လဲမှာဆိုရင်မာကဘယ်လောက်လဲဆိုတော့ 4K လောက်ညာရတယ်ဟုတ်တယ်နော် 4K လောက်ရတယ်ပြီးတော့မာရဲ့ system type ကဘာလဲဆိုတော့64 bit ဒါဆိုရင်သူကဆော့သူကပြောထားတယ် AutoCAD သုံးမယ်ဆိုရင်မာတို့ကဘာလဲအနည်းဆုံးသူက64 bit ဖြစ်ရမယ်ပြီးတော့ 4K လောက်တော့မာကရှိရမယ်လို့ပြောတယ်ပြီးတော့ Windows 7ဒါမှမဟုတ်လဲ8ဒါမှမဟုတ်လဲ10ပေါ့ဟုတ်တယ်နော်အဲ့တော့ဒါဆိုရင်မာကအခုဒါဆိုရင် Windows ဘယ်ဝိုင်းလဲမာကဟုတ်တယ်နော်အဲ့တော့ဒီမှာဆိုရင်မာရဲ့ဒါဆိုရင်ဒီမှာ RAM ကြတော့ဒီမှာမာ 4K 64 bit လည်းဖြစ်တယ်ပြီးတော့မာရဲ့ဥစ္စာက Windows 10ပေါ့ဟုတ်တယ်နော်အဲ့တော့ Windows 10ဆိုတာဒါဆိုရင်မာရဲ့ဥစ္စာကသူပြောထားတဲ့အချက်တွေတော့ကိုက်ညီတယ်ဒါပေမဲ့မာရဲ့ပြည်သူကပြောထားတယ် 4K လောက်တော့မာအနည်းဆုံးရှိရမယ်ရှိတယ်ပေါ့နော်အဲ့တော့ပြီးတော့မမတို့ရဲ့ဒီ memory kit ထဲမှာလည်းဒီ 4K လောက်ကျန်သလား64 bit ဆိုလဲ64 bit အလိုက်32 bit ဆိုလဲ32 bit အလိုက်ပေါ့နော်မောက်ကတော့ကျန်သလားဆိုတာမတို့ရဲ့ PC ထဲကိုတွားကြည့်မယ်ဒါဆိုမတို့ရဲ့ C ပေါ့နော်အဲ့တော့ကိုယ် C ထဲပဲသွင်းဒီထဲပဲသွင်းတော့ရတယ်နော်အဲ့တော့ဒါဆိုမှ C ထဲမှာဆိုရင်အနည်းဆုံးမတို့ကပါလဲဆိုတော့ဒီမှာဆိုရင်အနည်းဆုံးမာက K 80နီးပါးတော့မှောက်ကျန်တယ်ကျန်တဲ့အတွက်ကြောင့်မတို့ရဲ့ဒီ AutoCAD ကိုဘာလုပ်လို့ရလဲဆိုတော့မတို့ရဲ့ဒီ AutoCAD ကိုဘာလုပ်လို့ရလဲမာကတုံးလို့ရတယ်ဟုတ်တယ်နော်မမကွန်ပျူတာနဲ့ဆိုရင်ဟုတ်တယ်နော်အဲ့တော့ညီမတို့မောင်လေးတော့ကွန်ပျူတာဆိုလဲအဲ့လိုမျိုးကြည့်ပေါ့ကိုက AutoCAD သုံးချင်တယ်တကယ်လို့သုံးချင်တယ်ဆိုရင်ပေါ့ဟုတ်တယ်နော်ဒီမှာဆိုရင်မလည်းအတိုင်းပဲအများကြီးမောက်ရှိထားတယ်ပေါ့ဟုတ်တယ်နော်အဲ့လိုမျိုးလေးဒီ system requirement မှာကဘာလုပ်လို့ရလဲအဲ့လိုမျိုးတွားကြည့်ပြီးတော့ကိုယ့်ရဲ့ကွန်ပျူတာနဲ့ဘာလုပ်လို့ရလဲဆိုတော့ချိန်ပြီးလို့ရတယ်သုံးလို့ဖြစ်လားမဖြစ်လားအဲ့လိုမျိုးနေနော်အဲ့တော့ဒါဆိုရင်ဒါမှက AutoCAD 2016ဒါပေါ့ညီမလေးတို့က AutoCAD ဘာရှင်းမြင်တာသုံးကျင်တယ်ဟုတ်တယ်နော်သုံးကျင်တယ်ဆိုလဲတူတူပဲမတို့ကဥမာညီမတို့မောင်လေးတို့ကဘယ်ဘာရှင်းလဲဥမာအခုနောက်ဆုံးထွက်တဲ့ဘာရှင်း2022ဒါမှမဟုတ်လေ2021စသည်အဖြစ်ပေါ့နော်မအဲ့ဒါလေးသုံးကျင်တယ်ဆိုလဲသွားကြည့်မယ်ဟုတ်တယ်နော် system မတို့က IE GUIIMS for AutoCADဟုတ်တယ်နော်အဲ့တော့2021ပဲမှာထားလိုက်တာလားဟုတ်တယ်နော်အဲ့တော့2021အတွက်မှာကကြည့်လိုက်မယ်အဲ့တော့သူ့ရဲ့မှာ system requirement မှာကတော့ကြည့်လိုက်မယ်အဲ့တော့မှသူ့ရဲ့ဥစ္စာကိုတွားကြည့်မယ်ဆိုရင်သူလည်းဒီမှာ operating system က64 bit ဒါဆိုသူကအမြင်လားအနည်းဆုံးဘယ်ကနေစမလဲ64 bit Windows 10ဖြစ်ရမယ်လို့ပြောတယ်ဒါဆို Windows 7တို့8တို့ဆိုရင်တွားပြီးတော့မလုပ်မရဘူးလဲသုံးလို့မရဟုတ်တယ်နော်အော်ဒီမှာလဲဒီမှာပြောတာဒါ2022အတွက်နော်2022အတွက်ဆိုရင်ဒါ Windows 10သူက64 bit ပဲဖြစ်ရမယ်တဲ့ processor unit တွေကတော့ဒီလောက်ရှိရမယ်2.5 GHz ပေါ့နော်အဲ့တော့နောက်တစ်ခုကြတော့ memory ကတော့အနည်းဆုံး 8GB လောက်ဖြစ်ရမယ်ဒါဆိုမမရဲ့ computer နဲ့ဆိုရင်မရတော့ဘူးမမ computer ကဘယ်လောက်လဲဆိုတော့သူက4K ပဲမှာအနည်းဆုံးလေသူက 8K လောက်ထိဖြစ်မှဒါဘာလို့လို့ရတယ်သုံးလို့ရတယ်လို့သူကပြောထားတယ်ဟုတ်တယ်နော်အဲ့တော့ 8K လောက်ထိဖြစ်မှဒါသုံးလို့ရတယ်ပြီးတော့2.3ဟုတ်တယ်နော်2.3မှာက GHz ဆိုတော့သူက 2.5 မြင်လားမကွန်ပျူတာနဲ့ဆိုရင်ဒီ2022ကဘာရှင်းရမှာလို့မရဘူးလေအသုံးပြုလို့မရဘူးဟုတ်တယ်နော်အဲ့ညီမလေးမောင်လို့လည်းအဲ့လိုမျိုးကြည့်အဲ့တော့နောက်တစ်ခုလည်းအတိုင်းပဲ2021လို့ဆိုတဲ့တူတူပဲ64 bit Microsoft သူက Windows 10 or ဒါမှမဟုတ်လည်းဘာရှင်းမှာက Windows 8ဖြစ်ရမယ်ပေါ့ဟုတ်တယ်နော်ပြီးတော့နောက်တစ်ခုကလည်းသူရဲ့ processor unit ကတော့ဒီလောက်ဖြစ်ရမယ် memory ကအနည်းဆုံး 8K လောက်ဖြစ်ရမယ်တဲ့အဲ့တော့မမကွန်ပျူတာနဲ့ဆိုလဲဒီ2021ကဘာလို့မရဘူးလဲအဆင်မပြေဘူးဟုတ်တယ်နော်အဲ့တော့မမက 4K ပဲရှိရတယ်64 bit တော့64 bit ဒါပေမဲ့ 4K သူ့ရဲ့ processor ကလည်းမမနဲ့သူပြောထားတဲ့ဥစ္စာတွေဘာလို့မလို့လဲကိုက်ညီမရှိဘူးနားလည်နော်အဲ့တော့2022ဆိုလဲတူပဲဒီမှာဆိုသူကအများကြီးသူပြထားတယ်မြင်လားအဲ့တော့2022ဆိုလဲတူတူပဲsorry 2020ဆိုလဲတူတူပဲ2020ဆိုရင်လည်းသူက Windows 10နဲ့64 bit only ပဲဖြစ်ရတယ်လို့ပြောတာ32 bit တောင်မရဘူးမြင်လားဟုတ်တယ်နော်အဲ့တော့32 bit တောင်မရဘူးပြီးတော့နောက်တစ်ခုလည်းအဲ့တိုင်းပဲနောက်တစ်ခု 2.5 8K တွေမြင်လားအဲ့လောက်ကြီးဖြစ်ရမယ်လို့ပြောတယ်ဟုတ်တယ်နော်အဲ့လိုမျိုးလေးတွေညီမတို့မောင်လေးကိုသွင်းချင်ရင်အဲ့လိုမျိုးလေးဘာလို့လို့ရတယ်ကြည့်လို့ရတယ်ဟုတ်တယ်နော်အဲ့လိုမျိုးလေးကြည့်လို့ရတယ်အဲ့တော့မမကွန်ပျူတာမှာဆိုရင်သုံးထားတဲ့ဥစ္စာကမကဘာရှင်းရတော့2018သုံးထားပါတော့เนาะဒါဆိုရင်မတို့ကအဲ့တော့တကယ်လို့ညီမတို့မောင်လို့တော့က AutoCAD သုံးချင်နေဆိုရင်အဲ့တော့သူ့ရဲ့เนาะဘယ်လိုဘာရှင်းကိုသုံးမလဲပေါ့เนาะအဲ့လိုဘာရှင်းကိုသုံးရင်မတို့ကကွန်ပျူတာနဲ့ကိုက်ညီမှုရှိလားမရှိလားပေါ့เนาะအဲ့ဒါနဲ့ပတ်သက်ပြီးကြည့်တတ်သွားမယ်လို့ထင်ပါတယ်နားမလို့ဆိုလည်းပြန်ပြီးလို့ရပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါ